ကချင်ပြည်နယ်မိုးကောင်းမြို့နယ်မှာမဲပယ်လို့ထည့်ရမယ်မဲပယ်လို့ပေးရမယ်ဆိုတဲ့အသိပညာပေးမှုတွေကိုပြည်ထောင်စုကြံခံရေးနဲ့ဖွံ့ဖြိုးရေးပါတီကလိုက်လံပြုလုပ်ခဲ့ပါတယ်။ကိုမောင်ကတင်ဆက်ထားတာပါ။2015ခုနှစ်ရွေးကောက်ပွဲကျင်းပဖို့အချိန်နီးကပ်လာတာနဲ့အမျှနိုင်ငံရေးပါတီအသီးသီးကပါတီအောင်နိုင်ရေးမဲဆွဲစည်းရုံးတာနဲ့ရွေးကောက်ပွဲဆိုင်ရာအသိပညာပေးတာတွေကိုပုံမှန်ပြုလုပ်လာကြပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်မှာလည်းပြည်ထောင်စုကြံခံရေးနဲ့ဖွံ့ဖြိုးရေးပါတီကအောက်တိုဘာလ22ရက်နေ့ကနေအောက်တိုဘာလ28ရက်နေ့အထိမြို့နယ်အတွင်းမှာရှိတဲ့ရက်ွက်14ခုနဲ့ကျေးရွာ36ရွာမှာတရင်တဆင်းဒိုးတူဒိုးစနစ်နဲ့ရွေးကောက်ပွဲဆိုင်ရာဆန္ဒမဲပေးပုံဤစနစ်တွေကိုလိုက်လံပညာပေးနေပါတယ်။ညာ2015ရွေးကောက်ပွဲမှာအမားယုံမရှိအောင်မဲထဲပုံထဲနေစနစ်ကိုစနစ်ကြထဲတအောင်ကျွန်တော်တို့ကဒီတစိတ်သုံးစနစ်ဖြစ်တဲ့အတွက်ကြောင့်2010လို့မဟုတ်ပဲဟာလာဘောပင်ကိုင်းကြီးချရတဲ့ပုံစံမဟုတ်ပဲနဲ့ဒီနေ့ဟာနိုင်ငံတကာအသုံးပြုတဲ့ဒီအဲစိတ်သုံးလေးနဲ့ကျွန်တော်တို့ကတစ်ချက်သေးတာနေရတဲ့အကြောင်းစိတ်သုံးစောက်သုံးဖြစ်လဲကလန့်ဖြစ်လဲအမားယုံမရှိဘူးဖြစ်တဲ့အကြောင်းအဲစိတ်သုံးနှခါရိုက်မြင့်တော့အဲပယ်မဲဖြစ်မဲ့အကြောင်းစတဲ့ဖြစ်ကျွန်တော်ရှင်းလင်းပြောချင်းဖြစ်ပါတယ်ဒီလိုမျိုးလိုက်လံပြုလုပ်မှုတွေရှိနေပေမဲ့ပြည်သူအများစုကမဲထဲတဲ့အခါမှာတစ်စိတ်သုံးဘလို့ထူရမယ်မဲယုံတွဲမှာကိုထက်ရမယ်မဲဘုံဘယ်နှဘုံရှိတယ်တိုင်းရင်းသားလူမျိုးဆိုရင်တိုင်းရင်းသားရေးရာဝင်ကြီးရွေးချယ်ခံခွင့်ရှိတဲ့နေရာတွေမှာအမျိုးသားလွှတ်တော်ပြည်သူလွှတ်တော်ပြည်နယ်တိုင်းဒေသကြီးလွှတ်တော်အတွက်မဲဘုံတွေအပြင်တိုင်းရင်းသားရေးရာဝင်ကြီးနေရာအတွက်မဲဘုံတစ်ဘုံကိုထပ်မံမဲထည့်ရမယ်ဆိုတာတွေနဲ့ပတ်သက်ပြီးအသိပညာအားနည်းမှုတွေကရှိနေပါသေးတယ်ကျွန်တော်ကိုမောင်ပါ